အညာစီအားလုံးပဲမင်္ဂလာပါအဲ့တော့အမားနဲ့အတူပေါ့နော် Study in Korean website ကိုသွားပြီးတော့ကြည့်ကြည့်အောင်ပေါ့နော်ကြည့်ကြည့်အောင်ဆိုတော့အရင်ဆုံးအစကိုသွားကြမယ်ပေါ့နော်အဲ့တော့ဒီ website ကိုပြောတယ်ပြောပေမဲ့ပေါ့နော်ဒီ website ဝင်ကြည့်ရအရင်ရှုပ်တယ်ဆိုရသေးတယ်ကိုအမားဖြည်းဖြည်းချင်းလေးတစ်ချိန်ချင်းလေးပြပြပေးကြမယ်ပေါ့နော်နည်းနည်း line ချင်းနေရချင်းနေတစ်စင်းညင်းလေးပြပြပေးသွားမယ်ပေါ့နော်ပြပြပေးသွားမယ်ဆိုတော့ဒီ study in korean website တွေဝင်လာလို့ရှိရင်အမားတို့ GKS နဲ့ပတ်သက်ပြီးကြည့်မယ်ဆိုရင်အရင်အများကြီးတွက်ကြည့်စရာမလိုဘူးဒီမှာ scholarship ရှိတယ်ဒီမှာ government scholarship ရှိတယ်ဒါပေမဲ့ GKS notice တက်သွားလို့ရှိရင်သူ့ရဲ့ process ကိုအသေးစိတ်ကြည့်လို့ရမယ်ပေါ့နော်အဲ့တော့ကြည့်ကြည့်ရအောင်ဒီ notice ထဲမှာအကုန် information အကုန်ရှိပြီးသားပေါ့နော်အမားတို့ဒီ graduate ဒီနှစ်လျှောက်ထားတဲ့သူတွေဆိုရှင်နောက်ဆုံး final result ထွက်ထားတာကဒီ6လပိုင်း25ရက်နေ့မှာထွက်ထားတယ်အဲ့တော့သူဘလို့အဆင့်ဆင့်သွားရဲဆိုတာလေ process ကိုကြည့်လို့ရရယ်ပေါ့နော်ဒါကကြတော့ GKS school လက်ရှိ process ပေါ့နော်ပြီးတော့အရင်နောက်တစ်ခုကြည့်ချင်တာမှန်လားနောက်တစ်ခုကြည့်ချင်တာကကြတော့ guideline ကိုဖတ်ချင်တယ် guideline ကိုဖတ်ချင်တယ်ဆိုရင်ဒီ notice ထဲမှာပဲသူ guideline တွေချပေးထား link ရှိတယ် ဒီမှာ application guideline ဆိုရင် 222အဲ့ဒီကိုသွားလိုက်လို့ရှိရင် graduate နဲ့သက်ဆိုင်တဲ့ file တွေအကုန်လုံးအဲ့မှာရှိတယ်။ application form ရှိရယ်ပြီးတော့ရင် available university and field study ရှိရယ်ပြီး university information ရှိရယ် application guideline ကိုဘာသာရပ်နှစ်မျိုးနဲ့အင်္ဂလိပ်လိုကြည့်မလားကိုရီးယားလိုကြည့်မလားဆိုပြီးတော့ရှိရယ်ပေါ့နော်ဒီ file တွေအကုန် download လုပ်ယူလို့ရရယ်ပေါ့နော်။ဒါကကြတော့ graduate ပေါ့ undergraduate ကိုသွားခြင်း undergraduate ကလည်းအမှားရှာထားပြီးသား notice ရဲ့ number 3စာမျက်နှာ number 3မှာရှိရယ်undergraduate ကဒီမှာ210မှာရှိတယ်2021 global scholarship for undergraduate degree ဆိုပြီးအဲ့ဒါကိုနှိပ်လိုက်လို့ရှိရင်အဲ့ဒီအောက်မှာပဲဒီမှာ application form application guideline ဆိုပြီးအကုန်ရှိတယ်အဲ့လိုမျိုးပေါ့နော်ဒီ GKS notice ထဲကနေပဲ file တွေ download တွေအကုန်ရယူနိုင်တယ်ပေါ့နော်ဒီ website ကအဲ့လိုကြည့်ရတာပါပြီးတော့ university နဲ့ပတ်သက်ပြီးရှာခြင်းနဲ့ဆိုရင် university and college ကနေပြီးတော့ search university and college ကိုသွားလို့ရတယ်အဲ့မှာမခုန application guide တွေမှာမတို့ကြည့်ထားပြီးသားရှိတယ်အဲ့ကိုရ university ရှိရယ်ဆိုအဲ့မှာထပ်ပြီးတော့အသေးစိတ် share ပေးလို့ရရယ်ပေါ့နော် okay အခုဟာရီထပ်ပြီးမရွေးတော့ဘူးကျောင်းနာမည်တည်ထားပြီးဆိုတော့ကျောင်းနာမည်နဲ့ပဲ share လိုက်တဲ့အခါမှာ the campus နှစ်ခုရှိရယ် global campus လားဆိုမျိုးကခုံခုလားပေါ့နော်အဲ့လိုမျိုးသွားကြည့်လို့ရအဲ့မှာဒီမှာထပ်ပြီးတော့ general information ကိုကြည့်ချင်တာလားပြီးရင် PR တွေကြည့်မှာလား doctorate တွေ master တွေစိုက်တာယူပြီးတော့အဲ့မှာသူပေးထားတဲ့ major ရဲ့တွေနဲ့တခြားသော information တွေကိုကြည့်လို့ရတယ်ဘောနော်ဒါ study in korean website ကိုအသုံးပြုရတာနဲ့အခက်အခဲရှိနေတဲ့သူတွေကိုပြပြပေးရပါ